တလီရောပါဒီကနေ့အောင်တိုဘာလာ9ရက်နေ့နော်ရင်စီးယားတည်င်းဌာနရဲ့နောက်ဆုံးရရှိထားတဲ့ဒတင်းကိုကျွန်မတင်ဆက်ပေးပါမယ်ရှင်ဒီကနေ့တင်ဆက်ပေးမယ့်ဒတင်းလေးကတော့73ဘာ5000ခန့်အထုံးပြုပြီးပြုပြနေတဲ့ကြောက်တော်မဟာမုဏ္ဏီဘုရားတင့်တော်ကျင်းလင်ပြုပြမှုမှန်မှု65ရခိုင်တို့ပြစီနေတဲ့ဒတင်းစစ်တွေမှာတသက်ဆင်းနှုံတဲ့ရောင်းချတဲ့နေရာမှာစားတုံးစီလာရောက်တန်းစီဝေးယူသူတွေများပြနေတဲ့ဒတင်းရခိုင်ပြည်နယ်မြို့တော်စစ်တွေမှာ ရရအတွင်းတနက်ပစ်ခတ်မှုတစ်ကြိမ်နဲ့ဒါထုံးမှုတစ်ကြိမ်ဖြစ်ပွားခဲ့ပြီးလူနှုတ်ဦးတည်ဆုံခဲ့တဲ့တည်ရင်စားရတဲ့တည်ရင်တွေအပါအဝင်ထူခြားတဲ့တည်ရင်တွေကိုတင်ဆက်ပြသွားပါမယ်ရှင်။ရခိုင်ပြည်နယ်ကြောက်တော်မျိုးကတကူကြီးမဟာမုဏိဘုရားတိုင်တော်ကိုအကြီးစားပြင်လဲပြုပြင်မွမ်းမံလရဲ့ရှိရာလက်ရှိမှာ65ရာခိုင်နှုန်းပြည်စည်နေပြီဖြစ်တယ်လို့သိရပါဗျ။စတိုင်းမ90%အကန့်နဲ့အကြီးစားပြင်ဆင်နေတဲ့ မဟာမုဏိဖုရားတင်တော်မှာလက်ရှိတင်ဆောင်နေပပတ်လေအမိုးအသေးမိုးပြီးပြဖြစ်ပင်ညဉ့်ဉက်တဲ့နေ့ထီတော်တင်ဖို့အတွက်ရှိနေသေးတယ်လို့မဟာမုဏိဖုရားကောဘကအခွေကပြောပါတယ်။ပြေးရတဲ့မိလာအတွင်းကတိုက်ခိုက်နေတဲ့မူခါမုန်းတိုင်းဂျာနာကူလီတိုက်ပင်မဆောင်ဟာလုံးဝပျက်စီးသွားပြီးထီတော်လေးမြေခခဲရာကြောင်းပြုတ်ပြင်ဖို့အလွန်ငွေရီလိုအပ်နေသေးတယ်လို့မဟာမုဏိဖုရားကောဘကဥက္ကထာဥညိုတာလာကနဝင်းဇရာကိုပြောပါတယ် မဟာမုဏိပြာသိန်းတော်တစ်ခုလုံးနဲ့အာယုခန်တဆောင်တွေကိုမြောက်ဦးဆရာတော်ကြီးအရှင်ဝါယမိန်တာဦးဆောင်ကတပိတ္တကာတကာမတွေရဲ့ထဲဝင်အလူငွေ7000ဘောင်း9000ခန်းနဲ့ PKR 2022ခုနှစ်ဖေဖော်ဝါရီလကနေစတင်ပြီးပြန်လည်ပြုပြင်နေကြဖြစ်တယ်လို့သိရပါတယ်။အခုလိုပြန်လည်ပြုပြင်ရမှာမဟာမုဏိပြာကန္တာကုလီတိုက်ရှိတိုင်တိုင်60လုံးကိုရခိုင်တို့ရဲ့တ냐ဝတီခေဘယင်းစန္ဒသူရိယမင်းကိုညက်စော်ဘုရားရှင်ကတရားဟောနေပုံအပါအဝင်ရုပ်ချင်းတွေကိုကြောက်စိလက်ရရ ပန်းကနုတ်တည်နဲ့တခန်းတနာပုံဖော်ပြုပြင်နေတာလည်းဖြစ်ပါတယ်။ကြံအယုံခဲတဆောင်းလေးခုမှရှိတဲ့တိုင်တွေကိုတော့ကွန်ကရစ်တိုင်အဖြစ်ပြုပြင်နေခြင်းဖြစ်သလိုမဟာမုဏိဖရာသိင်ပင်မခေါမိုးကိုလည်းချွေရစတီးပြားခေါမိုးတွေအဖြစ်ပြောင်းလဲမိုးပေးသွားမယ်လို့သိရှိရပါတယ်။မဟာမုဏိဖရာကနာကုလီတိုင်အတွက်အောက်ခင်းကိုစစ်တွေမြို့ကလော်ပန်ကိုရော့ခ်ဦးအောင်ကျော်လက်ကလူရန်ထားတဲ့ကြောက်စင်းပြားတွေကိုခင်းသွင်းมาဖြစ်သလိုကနာကုလီတိုင်အပြင်ပကာအယုံခဲတဆောင်းလေးခုအတွက်ကိုတော့ဖာကန်းမြတ်မှရှိတဲ့ရခိုင်လော်ပန်တွေနဲ့ အချတတိုင်းသားလောပတ်နဲ့စူပေါလိုရမ်းထားတဲ့ကြောက်စင်းပြားတွေကိုလေခင်ပြင်းသွားမှဖြစ်တယ်လို့သိရပါဗျ။စစ်တေမျိုးမင်းကန်ရက်ွက်ကကန်တော်ကြီးဆင်းလင်းမှာရခိုင်ပြည်နယ်စီကုံတဲ့စီလုံငန်းရှင်များအတင်ကတသက်စီနှုံနဲ့လာရောက်ချပေးခဲ့တဲ့စားတုံးစီကိုဝေယုသူမြပြခဲ့တယ်လို့သိရင်ရရှိပါဗျ။ဒီစားတုံးစီကိုဒီကနေ့အောက်တော်ပါလာခုနှစ်ရက်မနေ့ပိုင်းမှာမြန်မာနိုင်ငံစီကုံတဲ့နဲ့စီလုံငန်းရှင်များအတင်ရဲ့အစည်းအဝေးနဲ့ကားနဲ့လာရောက်ချခဲ့တာဖြစ်ပါတယ်။ ရောင်းချရတဲ့နေရာမှာစားသုံးဆီတလီတာကို2000ကျပ်တပိတ်တာကို5200ကျနေရောင်းချပေးခဲ့တာဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီအစီအစဉ်ကိုတပတ်မှာတစ်ချိန်မနေ့ပိုင်းအချိန်တွေမှာမင်းငံရေကွက်ထဲမှာလာရောက်ရောင်းချနေခြင်းဖြစ်တယ်လို့ဒေတာခံတွေကပြောပါတယ်။ပြင်ပစျေးဆိုင်တွေမှာစားသုံးဆီပိတ်တာခွဲကိုငွေကျပ်9000ကျော်နဲ့ဝယ်ယူသုံးစွဲနေရတဲ့အချိန်မှာအခုလို့တတ်တာဈေးနှုန်းနဲ့ဝယ်ယူနိုင်တာကြောင့်လာရောက်တန်းစီဝယ်ယူသူများပြားခဲ့တာဖြစ်တယ်လို့သိရပါတယ်။ ရခိုင်ပြည်နယ်မြို့တော်စစ်ပင်မြို့မှာနေရာအတွင်တနက်ပြက်ခတ်မှုတစ်ကြိမ်နဲ့ဒါထုံးမှုတစ်ကြိမ်ဖြစ်ပေါ်ခဲ့ပြီးလူအုပ်အူတည်ဆုံခေရဲလို့ရွှေရောင်မြစ်တာဖောက်ရရှိရင်သတင်းရတည်ရပါဗါးအော်တိုဘားလ9ရဲညားကစစ်တွေမျိုးစေုံစုရဲကွပ်မှာတနက်ပြက်ခင်ရပြီးဖခင်ဖြစ်သူဦးမောင်စိန်တေ50မိနစ်တည်ဆုံသွားခဲ့ပြီးတမိဖြစ်သူမှာတနက်တန်ရတွေရရှိခဲ့ပါဗါးအဲဒီလိုပဲအော်တိုဘားလ4ရဲညားကလည်းမိငယ်ရဲကွပ်မှာဒါခတ်မှုဖြစ်ပေါ်ပြီးအမျိုးသားတအုပ်တည်ဆုံသွားခဲ့တယ်လို့တည်ရပါဗါး စစ်တွေမျိုး민간ရက်ွက်မှာလဲအော်တိုဘားလ9ရင်းညာကလဲခိုင်ရင်ဖြစ် بوا ရာကနေဓာတ်ခောက်ခံရပြီအမျိုးသမီးတို့ဥဒံအရာရရှိတော့ကစစ်တွေမျိုးပြည်သူစီယွန်ကြီးမှာစေကူတာမူခံယူနေရပါတယ်လက်ရှိစစ်တွေမျိုးမှာခိုးမူလူရမူလူတံမူတွေမကြခနာဆုတလို့ဖြစ် بوا နေပြီမိမိစိတ်တွေများလာနေပြီတစ်ဖက်မှာလဲတရားဥပဒေစုံမုံကိမဲလာနေတဲ့အတွက်လူစေးမှုတွေတစ်ဖြစ်ဖြစ်ပူများလာနေတယ်လို့စစ်တွေမျိုးခံတွေကဝေဖန်ကြပါတယ် ဖြူရောင်မြေတာဖောက်တဲ့ရှိတဲ့ဥက္ကဋ္ဌဦးမင်းထေပါကတော့စစ်တွေမြို့မှာညာချင်းခုံးမှုလူရဲမှုတွေအကြံဖက်မှုတွေနဲ့လူတက်မှုတွေပေါ်မျောလာနေတဲ့အတွက်ဆင်းဆင်းချင်းချင်းတွာလာကြဖို့ကိုအကြံပြုပြောဆိုထားပါဗျာစစ်ကောင်စီကအာနာသိမ့်ပြီးနောက်မှာစစ်တွေမှာရဇဝဲမှုတွေတိုးပွားလာနေပြီးမကြာခဏဆိုသလိုလူတက်မှုလူရဲမှုခုံးမှုတွေဖြစ်ပေမဲ့ရဲတပ်ဖွဲ့ကတစုံတရာနေနေမှုမရှိတာဟာစစ်တွေမြို့ကိုတည်ငီမှုမရှိအောင်ဖန်တီးနေတာနဲ့တူပြီး အမိရွေချဲရှိရှိလူတို့အတွင်အကြောက်တရားတွေဝင်အောင်ပြုလုပ်နေတာဖြစ်တယ်လို့လည်းမြို့ခန့်တူကဝေဖန်ပြောဆိုသွားပါရတယ်။ဒီကနေ့အတွက်ရခိုင်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။ဆက်လက်ပြီးပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပြသွားပါမယ်ရှင်။မြန်မာနိုင်ငံမှာတရက်လောက်အခါရှင်းနိုင်ရွတ်ွတ်၁၃မြို့အတွက်အလို့သမားတွေဘက်ကညှ olin ခဲ့ကြပါမယ်။နေသာအလို့သမားတွေရဲ့ရှင်းနိုင်ရွတ်ွတ်လောက်အခကို9100ကျဲခွင့်ပြုတက်မှတ်လိုက်တယ်လို့သိရှိရပါရတယ်။ အအနေဆုံးအခကြေးငွေသမေရင်ဆိုင်ရာအမျိုးသားကော်မတီကအော်တိုဘာလ9ရက်နေ့နေစွေနဲ့အအနေဆုံးအခကြေးငွေနှုံထားတရဲလုံအခါ9800လို့ပြင်ဆင်သတ်မှတ်ကြေညာလိုက်ပါတယ်စတင်ဘာလ30ရက်နေ့မှာစစ်ကောင်စီဌာနတွေနဲ့အဖွဲ့အစည်းတွေကနေသားအလို့သမားတွေရဲ့ရှင်းနိုင်ရွတ်လုံအခါကို9800ကျဲခွင့်ပြုလိုက်ပြီးနောက် CMP ဆက်ယုံအလုံးယုံတွေမှာလောက်ကိုက်နေတဲ့အလို့သမားတွေကိုလည်းအော်တိုဘာလတရဲနေ့ကနေစပြီးတနှစ်လုံအခါ9800ကျဲခံစားခွင့်ရှိတယ်လို့ထုတ်ပြန်လိုက်ပါတယ် အလုံချင်ရှင်းတားရီတရက်အတွက်၄၂၀၀ကျက်သက်မှတ်ပြီးအပေါ်ထောက်ပံ့ကြီးကောင်းစင်နဲ့စက်တထောင်ခန်းစားခွင့်ပြုလိုက်တာဖြစ်တယ်လို့ BTV Business News မှာသတင်းဖော်ပြပါဗျ။အခြေခံစားသောက်ကုန်ဈေးနှုန်းတွေတည်တားတာမြင့်တက်ချိန်မှာအနည်းဆုံးလောက်ခတ်လဆာ၄၂၀၀ကျက်ကအလို့သမားတွေရေနေ့စဉ်စားဝတ်နေရေးကိုဖြည့်ဆင်းဖို့လုံလောက်မှုမရှိဘူးလို့အလို့သမားအတိုင်းဝိုင်ကပြောဆိုကြပါဗျ။ လောက်သားရည်အနေနဲ့တရက်လောက်အခါရှင်နိုင်ရီတို့စက်တပေါင်းအထိတုံမြင်ရရှိနိုင်ဖို့မျိုးလေးနေကြပြီမင်းလောက်ခသတ်မှတ်တဲ့ကော်မတီဘက်ကအပေါ်ထောက်ပံ့ခြင်းဆိုတဲ့ကောင်းစင်တပီးအခုလိုစက်တထောင်သာခန်းစာခွင့်ပြုလိုက်တာဖြစ်တဲ့လို့လဲအဲ့ဒီသတင်းမှာဖော်ပြထားပါရယ်ဆရာနိုင်ငံအလေပိုင်းကအစိုးရဆေးအကယ်ဒမီကျောင်းကိုအောက်တိုဘာလ9ရက်နေ့ကအစံဖတ်သမားတွေကဒရုန်းနဲ့တိုက်ခိုက်ခဲ့ရမှာ

စရအက္ကမီဘိုလောင်130နူတည်ဆုံးပြီးအနည်းဆုံးလူပေါင်း120တန်းအရရှိခဲလို့ဆိုပါရယ်စီးရီးယားကျဲမိုင်ရုံကြီးရဲ့ကနူသတင်းထုတ်ပြန်ချက်မှာတည်ဆုံးသူရှင်းစင်မာအမျိုးသမီး6ဥနဲကလေး6ဥပေါဝင်ကလူပေါင်း140ခန်းတရားရရှိခဲလို့ဆိုပါရယ်ဒရုန်းနဲ့တိုက်ခိုက်မှုနဲ့ပတ်သက်ပြီးဘယ်သူလက်ချက်ဖြစ်တယ်ဆိုတာကိုထဖို့ပြောဆိုခြင်းမရှိပေမယ့်တိုက်ခိုက်မှုကိုဖောက်ခွဲပစ်စီတဲ့တက်ဆင်ထားတဲ့ဒရုန်းတွေနဲအုံပြုတ်တိုက်ခိုက်ခဲ့တယ်လို့စီးရီးယားစစ်တက်ကထုတ်ပြန်ခဲ့ပြီး အင်အားအပြည့်နဲ့လက်တော့ပြောင်းသွားပြီလို့ဆိုထားပါဗျ။တိုက်ခိုက်မှုတော့တည်ဆုံသွားတဲ့အတွက်တောက်ကြณีမှာစက်တင်ကအုံရတာဝင်းနေခြင်းကိုအစိုးရကတတ်မှတ်ကျညာလိုက်ပါရစေ။စီယ၁၀ရက်ကလက်တော့ပြေတဲ့အနေနဲ့သံပုံးတွေထိမ်းချောက်ထားတဲ့အီတလီဒေသကိုဗုံးကြဲတိုက်ခိုက်ခရာလူရှင်းအောင်တည်ဆုံပြီး30ခန်းတရာရရှိခဲ့တယ်လို့စီယ၁၀ပြွေးလေးလာဆောင်ကြီးရဲ့ဖွေကထုတ်ပေါ်ပြောဆိုထားပါဗျ။ ရင်းဇာတည်ထောင်တာကနေ့စဉ်တည်နေတဲ့ဆမ်မိုရီကတော့ဒီလောက်ပါပဲ။နောက်လို့တွေမှာလည်းထူးခြားတဲ့တည်နေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျမတို့လူရင်းသားကထောင်းတဲ့တည်နေကို www.rinza.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။ရင်းဇာရုပ်သင်ကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးအတဲမှရှင်လန်းကြပါစေရှင်။